မင်္ဂလာပါရှင်။ကရင်ပြည်နယ်အတွင်းစည်ရေးသင်းမှမှုတွေဟာလမ်းဖောက်လုပ်မှုတွေကြောင့်နှစ်ဖက်စည်ရေးပြိပခါစတင်လာတာဖြစ်ပြီးအခုခါတပ်မတော်ဘက်ကတပ်မ3ခုတိုးချဲ့ထားတာကြောင့်သင်းမှမှုတွေပိုရှိလာနေတယ်လို့ KNU ကပြောပါတယ်။သူတို့ဘက်ကတော့ဖြူဟာ3ခုထပ်ပို့ထားတာပေါ့နော်။တိုင်းရင်းသားလက်နက်ကန်တော်လိုင်းရဲ့အဖွဲ့တွေကဆွဲအုံပြုမဲ့ဖက်ဒရယ်ဆိုင်ရာအခြေခံမှုပုံတဘောသူညီချက်စာရန်ကိုတိုင်းရင်းသားလက်နက်ကန်စစ်တပ်ဖွဲ့ကထိတိကောင်းဆောင်တွေအတိပြုလက်မှတ်ရေးထိုးခဲ့ကြပါတယ်။လက်ရှိလွတ်တော်ထဲမှာ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ရေးအတွက်စူးစမ်းဆောင်ရွက်နေတာနဲ့ပတ်သက်ပြီး NCA အဖြစ်ရဲ့တိုင်းရင်းသားလက်နက်ကန်တော်လိုင်းရဲ့ဖွဲ့စည်းရာခေါင်းဆောင်တွေဘလို့အမြင်သဘောထားတွေရှိကြပါသလဲ။ကရင်ပြည်နယ်ထဲကစစ်ရေးတင်းမာမှုတွေဟာအစိုးရတပ်မတော်ဘက်ကနေပြီးကရင်အမျိုးသားအစည်းအရုံး KNU တပ်မဟာငါဧရိယာထဲမှာလမ်းဖောက်လုပ်တာတွေကြောင့်နှစ်ဖက်စစ်ရေးပြိပခါစတင်လာတာဖြစ်တယ်လို့ KNU ကပြောဆိုပါတယ်။အခုချိန်မှာအစိုးရတပ်မတော်ဘက်ကတပ်မ3ခုတိုးချဲ့ထားပြီးစစ်ရေးတင်းမာမှုတွေရှိနေတယ်လို့လည်းပြောပါတယ်။တမတော်ဘက်ကရိတ်ခေါ်ပို့ဆောင်တာတွေကို KNU အနေနဲ့တဘောတူလက်ခံထားပေမဲ့လည်းလမ်းဖောက်လုပ်တာတွေဟာဖြစ်တန့်ခဲ့တဲ့တော်လန်ရဲ့အတွေ့အကြုံအရစီးရီးယားဖြစ်ပွားလာမဲ့အခြေအနေတွေကိုစိုးရိမ်ရတာကြောင့်လက်ခံဖို့ခက်ခဲတယ်လို့ KNU အထွေထွေအတွင်းရေးမှူးပတူစောတာတို့ဘူးကပြောပါတယ်ကျွန်တော်တို့လိုမျိုးဒီနေရာမှာဟိုစစ်မဲ့ဘေးဒဏ်ကိုတောက်လျှောက်ခံရပြီးတော့စီးအင်အားကိုပဲအများတန်းတစ်ဖက်သက်ဖိပြီးတော့ခံစားရတဲ့ပြည်သူလူထုနဲ့ကျွန်တော်တို့ရဲ့ဖြတ်သန်းတဲ့အတွေ့အကြုံရဆိုရင်ဒီလမ်းဖောက်မှုကိုဖွံ့ဖြိုးရေးခေါင်းဆောင်အောက်မှာရှိတယ်လို့ကျွန်တော်မယုံကြည်ပါဘူး။အဲ့တော့ဖွံ့ဖြိုးရေးခေါင်းဆောင်အောက်မှာရှိတယ်ဆိုရင်ဘလို့မျိုးပုံစံဖြစ်လဲဆိုတော့ကျွန်တော်တို့ဖွံ့ဖြိုးရေးခေါင်းဆောင်အောက်မှာဆွေးနွေးရပါလိမ့်မယ်။ဖွံ့ဖြိုးရေးခေါင်းဆောင်အောက်မှာဆွေးနွေးရမယ်ဆိုတော့ကျွန်တော်အခန်း600ကျွန်တော်ဆွေးနွေးရပါလိမ့်မယ်။အဲ့တော့ဒါကြောင့်ကျွန်တော်ဒီကိစ္စဖွံ့ဖြိုးရေးခေါင်းဆောင်အောက်မှာဖြစ်တယ်လို့ကျွန်တော်ယူဆပါဘူး။အခန်း6ဆိုတာကတော့တနင်္ဂနွေပြစ်ခတ်တက်ခွင့်မှုရေးစည်းတဘောတူစာချုပ် NC မှာပါတယ်ဂျာကာလအတွင်းဆောင်ရွက်ရမယ်အစီအစဉ်တွေအပအဝင်ရှေ့ဆက်ဆောင်ရွက်ရမယ်လုပ်ငန်းစဉ်တွေကိုဆက်လက်ဆွေးနွေးတွားဖို့ဖြစ်ပါတယ်တမ်တော်ကကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံတဲ့အခါမှာလဲလမ်းဖောက်လုပ်မှုတွေမလုပ်ဖို့မြစ်တာရက်ခံတောင်းဆိုခဲ့ပေမဲ့လည်းပြည်လည်မှုမရရှိခဲ့ဘူးလို့ဗတူစောတာတို့မူကဆက်ပြောပါတယ်ဖေဖိုင်လာ22ရက်နေ့က KNU တမဟာ9နှစ်မြေဖပုံခရိုင်ထဲမှာရှိတဲ့တွဲလိုမြို့နယ်လေးဖို့ထားအုပ်စုထိုကလုခီကျေးရွာနဲ့ဘကြိုလဲကျေးရွာကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အဲ့ဒီဒေသထဲမှာတပ်မတော်ကအင်အားတိုးချဲ့လာတာလို့လဲစက်ပြောပါဗျ။မြေပြင်ခြေနေရတော့လောလောဆယ်တော့ဒီဟိုသူတို့ဘက်ကတော့ဖြူဟာ3ခုထပ်ပို့ထားတာပေါ့နော်ဒါအရှင်းပြောတော့လမ်းဖောက်တော့အကြောင်းပြပြီးအဲထပ်ပြီးများလာတယ်အဲတိုးချက်လာတယ်ကျွန်တော်ပြောလို့ရတော့ပြော3ခုချုံမဲ့ကျွန်တော်တိုက်ရင်9ရင်းထပ်များလာတော့ပေါ့နော်ဆိုတော့အခြေအနေကတော့လောလောဆယ်အဲ့လိုဆိုင်ထားတဲ့အနေထားတော့ရှိပါတယ်ဒါပေမဲ့လည်း KNU အနေနဲ့ပြည်လည်မှုရရှိတဲ့အထိ NCA လမ်းကြောင်းကတစင်အခြေလက်ဆက်လက်ဆွေးနွေးညှိနှိုင်းတွားမယ်လို့ပြောပါတယ်ပြစ်ခတ်တိုက်ခတ်မှုတွေရှိနေပေမဲ့လည်းတနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရစရေးတဘောတူစာချုပ် NCA အတိုင်းညှိနှိုင်းအဖြစ်ရှာတွားမယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဖူချုပ်ကြည်ရွတ်စစ်ကပြောဆိုလိုက်ပါတယ်။မစ္စလာနေရနေ့ကထိုင်းနိုင်ငံချင်းမမြို့မှာစတင်ကျင်းပခဲ့တဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ရဲ့ကိုကြိမ်မြောက်အစည်းအဝေးအဖွဲ့မိန့်ခွန်းမှာဖူချုပ်ကြည်ရွတ်စစ်ကပြောဆိုလိုက်တာလည်းဖြစ်ပါတယ်။ဒီကျောင်းနဲ့တမတော်ဒီကျောင်းမှာမတော်သစာချင်းတို့ဒီခိုင်မှုလေးတွေရှိပါတယ်။ဒါဆိုဘောတန်ကြီးအတိုင်းဆိုရင်19ကဆိုရင်အပြေရှာတော့ကမ္မရှိပါတယ်။ရှိလုံငန်းစဉ်ရေးဆွဲချမှတ်ရမှာလဲမျက်စိဖွင့်နောက်ဆုံးထားကြဖို့နဲ့လက်ရှိနိုင်ငံရေးငြိမ်းချမ်းရေးစစ်ရေးအခြေအနေတွေနဲ့လက်လုံးညီထွေဖြစ်အောင်ချူပန်းချမှတ်ဖို့လိုသလိုလက်ရှိလွတ်တော်ထဲမှာဆောင်ရွက်နေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆောင်ရွက်မှုလုပ်ငန်းတွေကိုလည်းနောက်ဆုံးထားကြဖို့တိုက်တွန်းပြောဆိုသွားပါတယ်NC လက်မှတ်ရေးထိုးထားတဲ့ကရင်အမျိုးသားအစည်းအရုံး KNU နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS တပ်ဖွဲ့တွေဟာအစိုးရတပ်မတော်တို့ကြားမကြသေးမီကတိုက်ပွဲတွေဆက်တိုက်ဆိုသလိုဖြစ်ပွားနေခဲ့တာဖြစ်ပါတယ်။မစ္စလာ3ရက်နေ့အထိကျင်းပခဲ့တဲ့အဒီအစည်းအဝေးမှာရှစ်ချိန်မြောက် JICM ကတဘောတူညီချက်ရှစ်ချိန်ရဲ့အကောင့်တွေပေါ်ဆောင်ရွက်မှုတွေအပေါ်အစိုးရနဲ့တွေ့ဆုံဆွေးနွေးမှုတွေကနေရရှိလာတဲ့ရလဒ်တွေကိုအဋ္ဌကထာဆွေးနွေးခဲ့ကြတယ်လို့လည်းသိရပါဗျ။
ဒီအစည်းအဝေးကနေကျန်းစီရန်ဆုံးဖြတ်ချက်ရှိချက်အတိုင်းအကောင့်တွေပေါ်လုံဆောင်သွားကြဖို့ဆုံးဖြတ်ခဲ့ကြပြီးဒုတိယပိုင်းအစည်းအပြည့်ရဲ့စေဖွဲ့ရဲ့ညီလာခံကိုတော့အေပီလာပြီးထောင်စုငင်းချင်းညီလာခံကျင်းပအပြီးမှာဆက်လက်ကျင်းပသွားဖို့ဆုံးဖြတ်ခဲ့ကြတယ်လို့သိရပါတယ်။ တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေကန်ဆွဲအတုံးပြုမဲ့ဖက်ဒရယ်ဆိုင်ရာအခြေခံမှုပုံတဘောတူညီချက်စာရန်ကိုထိုင်းနိုင်ငံချင်းမိုင်မြို့မှာဖေဖော်ဝါရီလ26ရက်နေ့ကတိုင်းရင်းသားလက်နက်ကိုင်စစ်တပ်ဖွဲ့ကထိပ်တီကောင်ဆောင်တွေအတည်ပြုလက်မှတ်ရေးထိုးခဲ့ကြပါတယ်။ ကင်းရမျိုးသားစီရောကင်းရုံဥက္ကဋ္ဌဘိုးချိုကြီးစောမှုတူစေဖို့ကချင်လွတ်လပ်ရဲ့အဖွဲ့ကင်းရုံဥက္ကဋ္ဌဘိုးချိုကြီးအမ်ဘလာရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဘိုးချိုကြီးရွှေစီကင်းနီအမျိုးသားတွတ်တဲ့ရေးပါတီ KNPP ဥက္ကဋ္ဌအေဘတွင်းနဲ့ချင်းမျိုးသားတအူ CNF ဥက္ကဋ္ဌပူစင်ကျုံတို့ဟာတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့စစ်တပ်ဖွဲ့ကစားလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ပူပေါင်းအကောင့်တွေဖော်ဆောင်ရဖို့အတည်ပြုလက်ခံလိုက်တဲ့အချက်23လေးချက်ပါဒီဖက်ရွတ်အခြေခံမှုပုံတဘောထားစာရမ်းမှာအဓိကပါဝင်တဲ့အချက်တွေနဲ့ပတ်သက်လို့ပြောရေးဆိုခွင့်ရှိသူဦးအောင်စံမြင့်ကတည်တင်းထောက်တွေကိုအခုလိုပြောဆိုပါတယ်။ဒီကကတော့ကျွန်တော
NCA အပြည့်အစုံအဖွဲ့ရဲ့သဘောတူညီမှုဖက်ဒရယ်အခြေခံမူတွေကိုကင်ဆယ်ပြီးကြန့်ရှိနေသေးတယ်။တခြားတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေပူးပေါင်းပါဝင်လာနိုင်ရေးနဲ့လူမှုအခြေပြုလူအဖွဲ့စည်းတွေတရှိနားလည်စေဖို့နဲ့နိုင်ငံရေးပါတီတွေလည်းပူးပေါင်းပါဝင်လာနိုင်ရေးဆက်လက်လှုပ်ဆောင်သွားမယ်လို့လည်းပြောပါတယ်။ဟိုဆိုလိုတာတော့ဟိုဟိုအပြစ်တက်ကြီးအတည်ပြုတယ်ဆိုတာထက်ပေါ့working document အနေနဲ့ဆက်ပြီးတော့ဟိုဆက်ပေါ့ဒီညှိနှိုင်းဆရာရှိတာတွေလည်းညှိနှိုင်းတော့ဖို့ပေါ့ဒါအဓိကကြတာပေါ့လေဟိုနောက်တစ်ခုကကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဆက်ပေါ့ဒီ guiding principle ပေါ့နော်guiding principle 24ချက်ကတော့အများဖြင့်အားလုံးနှိပါသဘောတူဆက်ပေါ့သဘောတူတယ်ဆိုတော့ဟိုဆက်ပေါ့အဲသဘောထားတော့ရတာပေါ့လေနောက်ကြံတဲ့ဥစ္စာတခြားချက်လက်တွေတော့ဆက်ပြီးလေ့လာဖို့တွေရှိတယ်နောက်ပြီးတော့ဆက်ပြီးတော့ညှိနှိုင်းဖို့တွေရှိတော့ဒီအခြေခံမှုတွေအလုံးလက်ခံပြီးပူပေါင်းဆောင်ရွက်နိုင်ဖို့အတွက်ကိုတော့ကင်းနီအမျိုးသားတွတ်တေးပါတီ KNPP တူဥက္ကဋ္ဌခူဦးရဲဦးဆောင်ပြီးလုပ်ငန်းကော်မတီဝင်တွေအဖြစ်တိုင်းရင်းသားလက်နက်ကိုင်စစ်တပ်ဖွဲ့ကတဖွဲ့နှစ်ဦးစီပါဝင်ဖွဲ့စည်းထားတယ်လို့လည်းသိရပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရအနေနဲ့လက်ရှိလွတ်တော်အတွင်း2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြင်ဆင်ရေးအတွက်စ조사ဆောင်ရွက်နေတာရှိပါတယ်။ဒီအပေါ် NCA အပြည့်ရဲ့လက်မှတ်ရေးထိုးထားကြတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့စည်းရာခေါင်းဆောင်တွေဘလို့အမြင်တဘောထားတွေရှိကြပါသလဲ။ပြင်ဆင်ရေးလုပ်တဲ့ပုံပေါ်မှာတော့ဘုံတိုင်းသားတွေနဲ့နေနေတော့ကုလူပြင်ဆင်လုပ်တာဒါကောင်းတာပေါ့နော်။ဒါပါဆိုဒီ2008ဖွဲ့စည်းပုံအခြေခံဥပဒေရတာကျွန်တော်တို့ဒီဒီမိုကရေစီရောအစံနှုန်းနဲ့ရောတပတ်တဲ့ဒီဆော့ရဲစံနှုန်းရောလုံးဝမပြည့်ဘူးလေ။ဒါကြောင့်မို့ဒီလိုပြင်ဆင်တာဒါကျွန်တော်တို့အတွက်ဒါကောင်းတဲ့လာလာလက္ခဏာပြဖြစ်တယ်။ဒါပေမဲ့လို့အခုပြင်ဆင်ရေးလမ်းကြောင်းသွားတဲ့ပုံမှာ AND ပြင်ဆင်ရေးလမ်းကြောင်းသွားတဲ့ပုံမှာတိုင်းရင်းသားတွေဖြစ်ချင်တဲ့ဖက်ဒရယ်ပြည်အောင်စုဒီဆော့ရဲပုံမှာတော့ဟိုအမလူအမရဖြစ်ခဲ့တယ်မှာအချက်လက်တွေနဲ့ကျွန်တော်လူလာတာတိတ်မပါဘူးလို့ဒါတော့အမလူအမရဖြစ်ခဲ့တယ်။ဒီမိုကရေစီစံနှုန်းအနေနဲ့ကြည့်တော့ဒါကောင်းတဲ့အလားလားဖြစ်တယ်ပေါ့နော်။ကျွန်တော်တို့အရင် change piece မှာပါတယ်လို့ဆိုတော့အားလုံးကိုငင်းချင်ဆူတောင်းနေပဲကြည်ပါလေ။ဆိုတော့ကျွန်တော်တို့ဒီငင်းချင် piece မှာပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်းတစ်မှာဒီပြည်ထောင်စုကြီးကပေါ့ဒီမိုကရေစီနဲ့ Federalism ကိုချီးကျမ်းပြီးတော့ထူထောင်နေဆိုတာပါပြီးသားဖြစ်တယ်။အဲ့ဒါကိုလွတ်တော်လေးတည်ပြုပြီးသားဖြစ်တယ်ဆိုတော့အဲ့ဒီပုံမှာချီးကျမ်းပြီးတော့ကျွန်တော်တို့principle စာချုပ်မှာလည်းပါတာပြည်ထောင်စုသဘောတူစာချုပ်ကိုချီးကျမ်းပြီးတော့ဒီတိုင်းမြန်မာရှိတဲ့ဥပဒေအားလုံးနိုင်ငံတော်ဖိစီပုံချီးကျမ်းဥပဒေအားလုံးကိုပြင်ဆင်ချင်းဖြည့်ဆွတ်ချင်းပေးဖြည့်ချင်းလို့ဆောင်ရွက်တဲ့အခါမှာချီးကျမ်းရမယ်ဆိုတာတော့ပါတယ်ဆိုတော့အဲ့ဒီဆုတောင်းမှာနေချင်းကတ်တဲ့ဆိုတော့ဒါတို့ငင်းချင်းကိုထောက်ကူပေးနိုင်တယ်လို့ကျွန်တော်မြင်ပါတယ်အခြေခံဥပဒေကိုပြင်ဖို့ကအခုလမ်းကြောင်းကနှစ်ကြောင်းရှိနေတယ်တစ်ကြောင်းကတော့လွတ်တော်တွင်လမ်းကြောင်းနော်နောက်တစ်ခုက NCA လမ်းကြောင်းနှစ်ချောင်းရှိတယ်ဒီနှစ်ချောင်းစလုံးကဘာကိုလို့လဲဆိုတော့ဒီ NCA ထဲမှာပါတဲ့အတိုင်းပဲเนาะတိခခွင့်ပါတယ်
အင်းအားကိုအတုံးပြုပြတော်မှာဒီကိုလိုတာကိုနော်နိုင်ငံရေးပြဿနာကိုဖြေရှင်းတာဖြစ်ဆွေးနွေးချင်းစိစဆွေးနွေးချင်းဆိုတဲ့နိုင်ငံရေးရင်ကျင်းမှုအတိတ်တရားလောက်တော့ဒီဥစ္စာကတော့တော်အတွင်းမှာရော NCA အတွက်လမ်းကြောင်းမှာရောပတ်သက်တယ်လို့ပြောနေနော်အဲ့လိုမျိုးလုပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့လိုတာကပါလေဆိုတော့လွတ်တော်တွေကတော့အများအပြားသူတို့ကမဲခွဲပြီးတော့ဆုံးဖြတ်ကြတော့နော်ဒါပေမဲ့ NCA လမ်းကြောင်းကတော့သူကမဲခွဲဆုံးဖြတ်တာဟာဒုတိယပဲဖြစ်တယ်သူက consensus ဆိုတဲ့အများသဘောတူလမ်းကြောင်းကိုလိုက်အခုအခြေအနေရဆိုလို့ရှိရင်ဒီ consensus ဆိုတဲ့လမ်းကြောင်းကပြင်ဆင်ရေးအတွက်ပုံလည်းဆက်တယ်ဖြစ်နေเนาะလွတ်တော်တွင်အမှားပဲဖြစ်ဖြစ်ဒီ NC လမ်းကြောင်းပဲဖြစ်ဖြစ်အဲ့ဒါကိုဖြစ်နေတယ်လို့ထင်တယ်ပြင်ဆင်ဖို့ကြိုးစားရတော့မှမှန်လုံးလုံးနိုင်တဲ့အခြေအနေဖြစ်ဖြစ်လာတာပါကျွန်တော်တို့ကြီးကျူးပါကျွန်တော်တို့ EO ဘက်ကဆိုလိုတာတော့ဟောပါဘောဒီအပြစ်ခရရဲ့ညဉ့်ဉန်ရေးလုပ်ငန်းတွေဘက်ကနေပြီးတော့အထောက်ပံ့ပေးဖို့လဲကျွန်တော်တို့ကြိုးစားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လွတ်တော်အတွင်းမှာ2008အနေနဲ့ပြင်တာကိုကျွန်တော်တို့ကဥပဒေကြောင်းဒီဇယ်ဥပဒေအရပြင်တယ်လို့ခေါ်ပါတယ်။ကျွန်တော်တို့ညဉ့်ဉန်လုပ်ငန်းတွေကနေပြင်တာတော့ကျွန်တော်နိုင်ငံရေးလမ်းကြောင်းကပြင်တယ်လို့ခေါ်ပါတယ်။ဒါဆိုနိုင်ငံရေးလမ်းကြောင်းကပြင်တယ်ပေါ့ကပြည်တော်စုသဘောတူစာချုပ်ရဖို့လို့ပြည်တော်သူငယ်ငယ်ကြီးလာကခေါ်ရမယ်ပြည်တော်သူဘောတူစာချုပ်ရမယ်ရပြီးတာနဲ့ကျွန်တော်တို့ကတခါလေအဲ့ဒီဟိုခါလေဆက်ခေါ်တော့မယ်အဲ့ဒီမှာဒီမတော်ရှိပြင်ရေးကိုတခါလေဆက်လက်ကြိုးပါမယ်နော်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရွှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်